မင်္ဂလာပါဒီနေ့ပြောပြခြင်းတဲ့အကြောင်းအရာလေးကတော့ Google Drive မှာရေးကြီးတဲ့ data တွေကိုဘယ်လိုသိမ်းကြမလဲဆိုတာလေးပြောဖြစ်ပါတယ်။ဝင်လိုက်ပြီးရင် Google Chrome တွေကိုကျွန်တော်တို့ Google Drive တွေကိုသွားမှာပေါ့နော်။ Google Drive တွေကိုသွားမယ်ဆိုရင် desktop site လေးကိုတစ်ချက် mention နှိပ်ပြရပါမယ်။ဒါကျွန်တော်ဖုန်းနဲ့ဝင်ပြထားတာဖြစ်ပါတယ်။ Okay ကျွန်တော်တို့ဝင်ပြီးသားဖြစ်တဲ့အတွက် Google Drive ကိုရောက်တော့ပါတယ်တကယ်လို့များ Google Drive ကို laptop မှာဆိုရင်တော့အလွယ်တကူမြင်ရမှာဖြစ်ပါတယ်ဆိုရင် Google Drive ကိုသွားမယ်ဆိုရင်ဒီဘက် down ကအဆက်လေးကိုနှိပ်ပေးရမှာဖြစ်ပါတယ်အဆက်လေးကိုနှိပ်ပြီးဒီမှာ Google Drive ဆိုတာရှိပါတယ်Google Drive ပါ Google Drive လေးကိုတစ်ချက်နှိပ်လိုက်ပါ Okay ဒါဆိုရင်တော့ Google Drive ထဲကိုဝင်သွားပါပြီကျွန်တော် Google Drive ထဲမှာကျွန်တော် folder တွေအများကြီးစောင်းနိုင်တယ်သူတို့ပေးထားတဲ့ gig က15 gig ဖြစ်ပါတယ်15 gig ကို free သုံးလို့ရမှာဖြစ်ပါတယ် Okay ကျွန်တော် Google Drive ထဲကိုဘယ်လို file နဲ့ upload လုပ်မလဲဆိုတာပဲပြသွားမှာဖြစ်ပါတယ်အခုဒီဘက် down နားလေးကnew button လေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့ folder အသစ်ဆောက်လိုက်မယ်ပေါ့နော်ဥပမာကျွန်တော်ကတော့ A ဆိုပြီးတော့ folder တစ်ခုထပ်ဆောက်လိုက်ပါတယ်ခုန A နှလုံးမှာဒီမှာဖြစ်ပါတယ် A နှလုံးရဲ့ folder ပါဒီကျွန်တော်တို့ဘယ်လိုအလုပ်ကြမလဲဘယ်လို file ထည့်ကြမလဲဆိုရင်ဒီဟာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ရင်မပေါ်လာပါတယ် upload file new folder နဲ့ထပ်ဆောက်လို့ရတယ် upload file နဲ့လုပ်လို့ရတယ်အများကြီး function တွေအများကြီးရှိပါသေးတယ်ကိုထပ်ဆန်းလို့ရပါတယ် Okay ကျွန်တော်ကတော့ file ကို upload လုပ်လိုက်ပါမယ်မှာကျွန်တော်ရဲ့ file ကိုသွားမယ်အဲဆိုရင်ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ file လေးတွေကို upload လုပ်နိုင်မှာပဲဖြစ်ပါတယ်ကျွန်တော်ကတော့ဒီပုံလေးကို upload လုပ်လိုက်ပါမယ်ဒါဆိုရင် upload ပုံစံလေးပေါ်ပါပြီမှန်ချက်လေးပြသွားပြီဆိုရင်အဆင်ပြေသွားပါပြီအဲဒါဆိုရင်ကျွန်တော်ရဲ့ file တွေကိုဒီဓာတ်ပုံကတင်ပြီးသားဖြစ်သွားပါတင်ထားတဲ့ file လေးတွေကိုဘယ်လို share ကြမလဲပေါ့နော်ဒုတိယ file ကတော့တင်ထားတဲ့ file လေးတွေကိုကျွန်တော်ဘယ်လို share မလဲဆိုတော့ share မယ်ဆိုရင်ဒီမှာshare ရှိမယ်ဒါတော့ဖုန်းထဲမှာဖြစ်တဲ့အတွက်နည်းနည်းကြာလေး feed ထားလိုက်ရင်တော့ထွက်လာပါပြီเนาะအဲဆိုရင်ဒီလိုလေးထွက်လာရင် preview ရှိမယ် open with ရှိမယ် share ရှိမယ် get share link ရှိမယ် shortcut လေးတင်လို့ရတယ်เนาะ Okay function တွေတော့အများကြီးပါပဲเนาะအဲဆိုကျွန်တော် share တဲ့ပုံစံလေးကိုပြတ်မှာဖြစ်ပါတယ် share လေးကိုတစ်ချက်နှိပ်လိုက်မယ် share ကိုတစ်ချက်နှိပ်လိုက်ရင်ဒီလို link လေးပေါ်လာမယ်ပေါ့နော်ဒီလို share ဒီလိုပေါက်လေးကြာလာမယ်เนาะ Okay ကျွန်တော်ဒီ Gmail လေးကိုတစ်ချက်နှိပ်ပြီး share ကြည့်မယ်ပေါ့နော်ဒီ Gmail လေးကို share တဲ့ချိန်ရင်ကိုအနေနဲ့ဒီဘေးက update လေးကိုတစ်ချက်နှိပ်ပြီးတော့မှကို share ထားတဲ့ဓာတ်ပုံကိုကြည့်အောင်မလား download ဆွဲလို့ရလား view ဆိုရင်တော့ကြည့်အောင်မယ် data ဆိုရင်တော့ကိုပုံပြင်လို့ရပါတယ်ဒီမှာ message လေးလည်းထပ်ရိုက်လို့ရပါတယ်ကျွန်တော်တို့ message ထပ်မရိုက်တော့ပါဘူးဒီ setting ဆိုတာတော့ခုနကျွန်တော်ပြောခဲ့တဲ့ function တွေပါပဲOkay ကျွန်တော်ပို့ကြည့်လိုက်ပါမယ်ဒီလို share လိုက်ခြင်းအပြင်
သူ့ရဲ့ email တွေကိုရောက်သွားမှာဖြစ်ပါတယ်အဲ email တွေကနေသူတို့တစ်ဆင့်ပြန် download ဆွဲလို့ရပါတယ်ကိုစောက်ထားတဲ့ file ကိုဘယ်လို delete လုပ်မလဲကျွန်တော်ဒီအကြာကြီးနှိပ်ပြီးတော့မှ remove လေးလုပ်လိုက်ပါမယ် remove လေးလုပ်လိုက်ရင်တော့သူတစ်ချက်လုပ်လိုက်တာနဲ့သူမပြတ်သေးပါဘူးဒီ touch ဆိုတဲ့ file လေးကိုကျွန်တော်ဖြတ်ထားတဲ့ file လေးကိုရောက်သွားမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်ဖြတ်ထားတဲ့ file ဒီ file လေးဖြစ်ပါတယ်အဲလေးကိုကြာလေးနှိပ်လိုက်မယ်နှိပ်လိုက်ပြီးတော့ delete forever လုပ်လိုက်ရ restore လုပ်လိုက်ရ restore ဆိုရင်တော့ပြန်ပြီးတော့မှမွေး file နဲ့ပြန်ဝင်သွားမယ် delete forever ဆိုရင်လုံးဝပြတ်သွားမှာဖြစ်ပါတယ် okay ဒီထဲမှာကျွန်တော်တို့နဲ့ပတ်သက်တဲ့ file တွေကျွန်တော်တို့ share ခြင်းတဲ့ file တွေအများကြီးရှိပါတယ်share ခြင်းတဲ့ file တွေအများကြီး share လို့ရပါတယ် video တွေရမယ် link တွေတင်ထားလို့ရပါတယ်အများကြီး share လို့ရပါတယ်15 GB အလကားရထားတာဖြစ်ပါတယ်ဟုတ်ဒါတော့ကျွန်တော်တီးတလောက်မျှဝေပေးသွားတာဖြစ်ပါတယ်